သာရေတွေ့တယ်ကကြီးတွေပြင်းတယ်ကကြီးတွေတွေ့တယ်ကကြီးတွေပြင်းတယ်ကကြီးတွေတွေ့တယ်ဩဘာလီယာကိုတို့ကတော့ယွာမှာခန့်တဲ့တယ်ခန့်တဲ့ပြီးတော့ဟိုထញက်ရောင်းတယ်တကာကြီးချတယ်နောက်ပြီးကြတော့ထញက်ကိုဝဲယုံကိုမကွေးကိုလာပြီးတော့တွင်းရတယ်အဲတွင်းပြီးတော့ဒီကနေပြီးတော့အစုံစည်းပေါ့ကွာအဲဒါလေးကိုတော့ဝဲချမ်းသွားအဲနဲ့တဲ့เอ้มาไก่ดอกหูဆိုပြီးတော့ထမ်းမတက်တော့ဘူးဆိုပြီးတော့အဲ့ထမ်းမင်းတွေကိုရောင်းခဲ့ပြီးတော့ဘဝမှာပြည့်ချင်တော့ညို့ကိုရွှေ့လာတာအဲ့ဒါပဲအဲ့အချင်းနေပြုတ်သွားတော့ကျုံကကြပန်းလှုပ်စားတာညို့ပေါ်မှာဘယ်ကလှုပ်ရလှုပ်ရเนาะဘဝကိုအဲ့ပြည့်သွားတာเนาะအိနာချင်းတူးခဲ့တယ်ဝိနေယံခတ်တယ်နောက်ပြီးကြတော့အဝါဝက်ကိုဝဲပြီးတော့ရောင်းတယ်နောက်ပြီးကြတော့ဟိုနွေးချောင်းချောင်းတယ်အဲ့ဒါပဲလို့အဲ့ကနေပြီးမှတစ်ခါဒီဓာတ်တွေကိုဆက်တာအဲ့ကတည်းကတည်းကတပြင်းလို့ကိုပေါင်းတော့မလုပ်တော့ဘူးနေကုန်းချုပ်တော့ဒီဓာတ်တွေပေါ့ဓာတ်တွေတွေ့တယ်ကကြီးတွေပြင်းတယ်ကကြီးတွေတွေ့တယ်ဓာတ်တွေမလာမေးဟဲ့ဟုတ်ပြီသားတွေကြောင့်နှလုံးရှိရဲ့ဒီဥစ္စာကကြောက်ကြမ်းဒီဥစ္စာကကြောက်နုကြောက်ကြမ်းကအသွားဖော်ကြောက်နုကအသွားညိမပြတ်လက်ပြတ်လက်လဲသေးလေးကိုစမ်းကြည့်နေဒီမဲ့ဒါနေဒီနားထားလိုက်မယ်နော်ဟောလေအဲ့ဒါဈေးဥပေါ့ဈေးခေါ်တာလက်ခေါ်တာဈေးဥပေါ့လက်ခေါ်တာကဲပြန်သိမ်းလိုက်အောင်မကွာကိုရတော့ရသွားပြီလာလကွာတော့ပြတာကိုရောင်ရုံကြီးအဆောက်တွေကဝိုင်းရင်ကြတဲ့နောက်အချမ်းမှာပြီးတာဝိုင်းညာနေစီရဲ့မားကအဆောက်ချက်သားတွေကိုအိုကေရိုက်ရောက်ပြီးတော့ရိုက်ရောက်ပြီးတော့ဆက်ပြီးရိုက်ပြေးတူးအဲ့ဒါကတော့ဒီနေ့ရက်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 ကတော့ဒီနေ့
ကွန်ရက်ဆူရကအထင်ရှင်နဲ့ဈေးပေါ်လို့ဆိုင်ကိုထက်ကုန်နေပြီပဲတင်ပို့ရတာမို့အစ်မကြီးကုန်ထုတ်လို့မယ်ကလေးချပြီးတော့ကြိုက်ကြည့်ရတယ်ရတယ်ထူတာဆိုတော့ဟိုကြိုက်လို့ရတယ်ဒီဒီပါတာဆိုတာပြော့ခံတယ်တိုင်းကမရိုက်ဘူးဆရာဟောဆက်ဒီကမင်းမင်းဝိချောင်းနေကြတယ်ဒီမနက်ကမှရှာနေပါပြီ70000ပေါင်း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 ပ
ကားကကိုပြလိုက်တာတို့မေရောပြာမပြနေထက်လေးတော့တရားကိုနေထက်လေးနဲ့လေးကိုဖွင့်နေဦးတို့ရအောင်မကြိုးရအောင်ဘာကောင်စမ်းနာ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 ဒီနာနာနာဟူနာနာနာတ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 ော့ကိုပြစ်စီနဲ့ကိုလောက်တယ်ပြင်းမှန်းတယ်ကိုကြီးကိုကိုတောင်းတာကိုစကားကိုညွတ်လိုက်ပဲလေခရက်မတ်သိန်ကြီးကိုညွတ်လိုက်မဆိုးမှတမင်းနိုင်သွားဘုရားဖေကုတ်တဲ့မခွင်းမှကျွန်တော်မှမောင်းချက်ကြီးလို့ရှိတယ်မတရားလားတခုဇနီးနာမည်ကတော့ဒေါခင်ထွေးရဲ့၄နိုင်ထိုးပြီဆိုလို့ရှိရင်သူကထပြီထပြီးတော့ဖေအကြောင်းဆောင်မှာပုံခါတယ်ရေချမ်းပန်းချမ်းရေငွေဖျောင်းနိုင်ပူဇော်တယ်သူကအဲပူဇော်ပြီးမှအဲထမင်းကိုချက်ထားအဲ့ဘီဘီဆိုတော့သူကဥချပြီးတော့မိဖို့ကြောင့်ကိုဝင်တယ်ချက်တယ်ပြုတ်တယ်လက်ဖက်အိုးကိုအရင်တဲတယ်ဘာလီနိုးတဲ့အခါကျတော့အရန်နဲ့ရောက်အောင်ဆိုပြီးတော့အဲအဲ့ရင်းနိုးတဲပြီးကြမှာထမင်းအိုးကိုတဲတာအဲအိယာနိုးဆိုဟင်းဒီလောက်ကြအောင်အိမ်နေကတော့တာကြာနာပဲနေဘလောက်ရှိသွားပြီးတော့ခုနှစ်နာရီထိုးတော့မယ်ထပါလာရောငါထကြမှာထမှာပေါ့ဟာဆိုကောက်ပြင်းလာကြအဲအဲ့လိုလုပ်သေးတဲ့လူကရီယုံယုံနေမမမအမျိုးသမီးကရှော်တယ်လို့ကြမ်းမာတော့ကဟောသူကအဝိကိုရှော်တယ်ခုလည်းပဲသူကရှော်တာပဲအဝိကိုဟောကိုယ့်အိမ်ကအဝိပေါ့လေကိုတော့ကစံပြလိုက်တယ်ပဲပြလိုက်တယ်ကျုံဝါကြပန့်သူလည်းလှုပ်တာပဲဗာလီကအဲ့ကြသွားကြမှာဟိုတော့ကဘာမှလုပ်တယ်ထမင်းကလေးနာကိုစားနေတဲ့ကောင်ပါမမလုံးခုကြမှာ तू မလုံးနိုင်တာကြမှာကိုကလှုပ်ကင်ပြီးတော့စတာအမြည်တူးတို့ပါတော့အဖေလက်ထက်တုန်းကတည်းကမလုပ်ခဲ့ရဘူးအဲအเจ้าမနေအเจ้าမနေပြီးတော့အဲအဖေတို့တင်ကန်းရှိပြီရှင်လူထွက်ဆိုမိမရတာပဲအဲမိမရဆိုထမ်းတက်တာပဲအဲ15နှစ်16နှစ်ဟိုအသက်20ထဲမှာအဲအလုပ်ပဲရှိခဲ့ကြပါတော့ကြပါလားမိမရှိမဝင်အောင်မကြီးပါနဲ့ဟာဟာတို့ခင်ရှင်ဘယ်ကတော့ယုတ်ကမိမယုတ်ကယောက်ျားလေးတယောက်ပါဘောကွာမိမကယောက်ျားလေးလာလို့ရှိရင်စကားပြောကောင်းနေတယ်အဲမိမတွေ့တယ်လာလို့ရှိရင်စကားပြောမခံဘူးစကားပြောမခံဘူးဆိုတာကသူ့ကိုပြစ်ခဲ့မှာစိုးလို့နောက်ရှာပြီးတော့ပြစ်ခဲ့မှာဆိုးလို့အလာမကောင်စကားလေးပြောလိုက်ရင်အဲ့မိမိတွေနဲ့စကားလေးပြောလိုက်လို့ရှိရင်ဘာတော့လင်လာခိုးတာလားနင်တို့လင်မရချင်းပဲဘယ်မှာချိန်တွေ့တော့ဘာတော့ ਨੇ အဲ့လိုဩလွတ်တာမိကလေးတွေကြတော့ဟောခုလက်ရှိနေဟိုတုန်းကလက်ရှိနေတော့မတူဘူးပေါ့ကွာခုလည်းပဲချစ်တာပဲဟိုတုန်းကလည်းချစ်တာပဲအပေါ်မပြောဘူးသေရစီရဲသွားရင်နော်ဟိုတုန်းကလိုပဲချစ်တာပဲစိတ်အဝါမပြုတ်မိမဲ့လို့သူကလည်းကိုယ်ကိုယူဆိုင်တဲ့ရာဂစလိုပဲကိုမရမရပဲကိုမိမကိုမိမပဲဒါကအဲ့လိုစေနာမပြဲဘူးငယ်ချင်းငယ်ချစ်လိုပဲစေနာမပြဲဘူးရာဂစလိုပဲဟာလာဟာမင်းကပြီးရောအကောင်းပါဘောကျော်တတ်တယ်နော်အင်းကျော်တတ်တယ်နော်ထင်းကလည်းကောင်းထမင်းကလည်းကောင်းနော်ဆန်လေးက1200ဆန်လေးဒီမဆုံမဒီမတော်မြို့ကောင်းဟ
可以好的。现在才变矮了，变矮了，他没朋友了。哎，我就说变矮没劲了。哎，话说。啊？哎。别说没去了，那多陪着，不是还困难嘛嘛？嗯，困难嘛嘛，你都呢？没，这个人那不都困难嘛嘛？困难嘛嘛，你个。没嘞，没我记住，没得俺你啦，喏，没困难的嘛喏，没困难么？困难么？明天去嘛，俺啥的？咋哈的？在那一回嘛，牛在屋坐嘞，牛在坐里头，干那一块，把他妈晒嘞，是昂晒的呐，还个这些，哎，脑袋那家着，回嘛来来走了，这一块嘛，来嘞，还这一块来里头干嘛？这看着来木匠嘛，老对了，你看困难那一，现在一嘛比较要的，轻的细的，这看里家着来呗。我那伊偏要得钱，哎，钱嘛，你也要得。他个，他妈伊里个咯，三月、三月了嘛，他开偏对呀，话嘞，开几下咯，他拉泥板老家嘛，偏为了对呀嘞。他开里家都东东的路不过，嘛东也嘛东的路不。那边人家咯，到了那嘛对呀，他开对他来路线，哎，几家咯，巴黎嘛是路线，路他开家咯，巴多了不。马里要加油嘛啦！马里，加油嘛啦！哎，你们要干嘛？妹妹叫妹妹们拉过，干巴来去耶耶呀，推个脚，我都干得比耶。那困难姐妹的个妹妹拉去耶。帮你背路，帮你接的，你那个还得弄完路。你那用车的呀？没哦，你那爬路山哦。哦，对啊，那我看毛子用那怪大的，你在俺那几倍多了，你那快你得快，慢慢不出来快。哎，都不用，都不。大家那个表，嗯，你路表在那地方的，哦，什么在那边跑？啊，你路表去了？谁让那你来？不谁让你那个来呢？谁让那你来就是要钓鱼的，啊？哦，过年的阴历啊，阿娃，哎，大妈姨啊。五一晚，五前天没来哦，你到包都没收不？哎，米老卡都包了没必要哦。都用带的钱拿出来不要嘛不？不然你给人家硬性说的号码给我们来哦。哎，牛带了米了，江盘米了，看见嘛盘生做了。你要弄你们刚来一天，咯，都要摆块锅啊，热块熟咯，不老干么啥呢？喏，爱洗的欧子啊，汤比多啥啦那的，那两个边比多么土多啦。哦，咱的米店没洗过啦，咱的米店洗完的，咱米店有个阿爸没等我，生俺的咱米店要，可能你咱米店要送过的，刚来的外间的。古大的啊，西单的要西的，西单的要西要。走路啊，那边一两年的时候，把路嘛，两边路嘛，济南家屋，还有到巴黎嘛，古也古路呗，六干边路，稍微稍微稍微到你家吧的。
ဟိုတော့ကဆိုလို့ရှိရင်ဖရာလေးတွေဟိုလည်းပဲဝဲပြီးတော့လှူခဲ့ပါတယ်တန်းခဲ့ပါတယ်ခုတော့မလှူနိုင်တဲ့ဘဝဖြစ်သွားတော့ဘလို့ခုရဲ့ဘဝကံအကျိုးပြရာဆိုးသွားတော့ဆိုတော့နောက်ပိုင်းကျတော့ဖရာတော်မှာဝဲပြီးတော့မကိုးကွယ်နိုင်တဲ့ဘဝမျိုးဖြစ်သွားတယ်အဲဖြစ်သွားတော့ခုမှဆိုလို့ရှိရင်သူများဆွန့်ပြစ်ထားတဲ့ကိုတော်လေးတွေဇေဒီတော်လေးတွေကိုရွှေတင်ကကပ်ပြီးတော့ခုကူွယ်ပါလေရတော်မူပါဦးခရာအေးမြောင်ဘဲကရှင်ချောင်းကကူတော်လေးလာရင်တော့ဆုံးတော့လာတယ်မြောင်ဘဲကအဲယောဂဖြစ်တာကတော့ဖြစ်ကိုမဖြစ်ခဲ့တာမဖြစ်ခဲ့တာကခဏချင်းတီအသက်60နဲ့နှစ်တာရှိတယ်ခေါင်းကိုက်ချင်းဖြားချင်းနာချင်းမရှိဘူးခု26ထဲကြမှာဟိုလိုဖြစ်လာဒီလိုဖြစ်လာနဲ့အမျိုးမျိုးဖြစ်လာတယ်ကွာဘာလေးမှာဩဘာလေးမှာဂုံကန်းနဲ့အရင်နေပေါ့ကွာစားတော့လေလူတဏ္ဍာမဟုတ်တော့အာရုံတဲ့တဘောမျိုးပေါ့ဟောကြတော့ခြေကုန်းလက်ပန်းကြတယ်ဟိုနွားများလိုပဲငကုံရေခမ်းလိုပေါ့ကွာသွားလာလှုပ်ရှားနေ့စဉ်နဲ့အမြလုတ်ကန်စားတော့လဲဖြစ်လာတာပေါ့ကွာအရွယ်လေးကကြီးလာတော့ဟာစိတ်မချမ်းသာတော့အချိန်ကတော့ပဲအချိန်တော့ဆိုတော့အဲသားရီတနည်းတဲ့နှစ်ယောက်လိုက်သွားတာလေအဲလိုက်သွားတာကိုအဲချက်ကလေးပဲဦးလေးမှာစိတ်ဆင်းရဲတယ်အကြီးကောင်ကအသက်18နှစ်ထဲမှာဝင်သွားတယ်ခုအငယ်ကောင်ကဟို23နှစ်ထဲမှာဝင်သွားတယ်အငယ်ကိုလားပြန်ပြီးတော့ခေါ်တယ်တယောက်မှမလိုက်ဘူးသူတို့ကတိုင်းပြည်တော်ဝင်ကိုထမ်းဆောင်မယ်ဆိုပြီးတော့မလိုက်ဘူးတက်ထဲကိုသွားပြီးတော့ခေါ်တယ်တိုင်းရင်မှုတွေကအာမင်းပြန်ပြီးတော့လိုက်သွားလို့ပြောတယ်သူတို့ကကိုပဲတန်းပြတာဝင်ထမ်းဆောင်ကြလို့အဖေကျွန်တော်တို့ကတော့မလိုက်ဘူးဆိုပြီးတော့သူတို့ကနေပြီးတော့ဘူးခန္ဓာ3က4ကဘူးခန္ဓာကဲမင်းတို့အဲ့လိုမှဆိုလို့ရှိရင်လည်းပဲနေကြပေါ့ကွာလို့တန်းပြတာဝင်ထမ်းဆောင်နေဆိုတာအဖေလည်းပဲဝင်းသာပါတယ်ကွာလို့အမှန်တမ်းတော့အဖေတော့လက်ချိုးထားတယ်လို့တော့ဖြစ်မှာပေါ့လို့အဲ့တော့မင်းတို့ကပြန်မလိုက်ကြဘူးဆိုရင်တော့မလိုက်ရနဲ့ကွာနေကွာဆိုပြီးတော့တူတူနဲ့ပြန်ချလာခဲ့ရောအိမ်ကိုအဲအိမ်ပြန်ချလာပြီးတော့ကိုယ့်အကိုနှစ်ယောက်ထဲအီအီစီစီကဲလုတ်ကန်စားမယ်ခဏိအချိန်ထိကာလာဒါတွေတုန်းကတိုင်ဘာလီဟာလက်ထုပ်ဖက်ကန်သွားပြီးတော့သူတို့စီကိုပြေးပေါအောင်လို့မတုံးအဲသူတို့ပြေးတဲ့ဥစ္စာသူတို့ကလာပြေးတယ်ကျွေးတယ်ယူတယ်စားတယ်သူတို့စီတော့အဖေပြေးပေါအောင်လို့ခဏိအချိန်ထိတက်သေးလို့လုံးဝမရောက်မရောက်ပေသားစီမှာ။အော်ညှော်မိတာပေါ့တခါလေကြတော့လည်းပဲ။အော်သားတွေလာမလားလာမလားနဲ့တခါလေကြောက်လည်းညှော်တယ်။တခါလေကြောက်လည်းပဲအော်သူတို့မအားလို့မလာတာ။သူတို့မိဘမှန်းသိရင်လာလိမ့်မယ်မိဘမှမသိရင်မလာဘဲနေလိမ့်မယ်။ငါညှော်မနေပါဘူးဆိုတဲ့တန်ဋိဌာန်ကိုချရအခုကြတော့ညှော်ကိုမညှော်တော့ဘူး။အဲ့တော့သူတို့ပြည်လေတယ်သူတို့ရှိတယ်ဆိုရင်ဘာဝင်းသာနေတာပဲ။သူတို့စီမှာဘာမှမမျှော်ကိုဘူးမိဘမှန်တယ်လို့ရှင်ပြီးချင်းရင်သူတို့လာပြီးတော့ပြေးပါပဲဘာလေးရလဲအဖေပြေးပါအောင်လို့လူလူတွေတုံးကတိုင်တထုတ်ဘက်ကမတော့မလို့ဘူးသူတို့လာကောတတ်ထရဒီတတ်ထရသားတွေကခေါ်တယ်တိုင်းမှုကလည်းခေါ်တယ်ဒီသားတွေနဲ့နေဖို့လို့အဲ့ဒါကိုဘာလေးရကိုပဲမနေတာဘာလေးရကိုကကိုစိတ်ချမ်းသာကိုချမ်းသာလုပ်ကန်စားမယ်သူတို့စေနာမိပါမှန်သိလို့ကြွေးရင်ပေးရင်စားမယ်ယူမယ်ခမ်းမယ်အဲသူတို့ကမှအဝါမပြုတ်လို့ရှိရင်က
ูไม่ลงไหนเนี่ยฉิงขาจายังขวดลงเนี่ยต้องซ้ําเหมือนสุดาบ้าตั้วไปดามาจำมาลูกกังกูนิสิลูกตีตัวเองตาตมิดิก็อวันอยู่ยกกว่าเทอปุโซนายถ้วยซ้วยชาเลยมั้ยปุโซนามาไม่จอยติดตันทาเลยมั้ยบาลีอ่ะไอ้ลูกอกုံลุงเตียจาပြီးတော့ကိုယ့်ဟာကိုစိတ်စိတ်နှလုံးကြုံချတာပဲပါလီရစိတ်နှလုံးကြုံချတာပဲကဲငါတို့လူလည်းတော့ဆိုရင်ဘာဖြစ်ဖြစ်ခံစားမှုလေးတွေလည်းပြည့်စုံပြီဆိုတော့ဘာအနေနဲ့ခုနီကုန်းချုပ်လိုက်မယ်ဘာနာမည်ကတော့သန်းရွှေတဲ့ဇနီးနာမည်ကတော့ဒေါခင်ထွေးတဲ့အဲလောက်ပါပဲကျေးဇူးအများကြီးတင်ပါတယ်